ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့ဒါနောက်ထပ်နိုင်ငံတကာသတင်းကြောင်းရာကတော့ Zika virus ကူးစက်မှုနဲ့ပတ်သက်တဲ့သတင်းကြောင်းရာပဲဖြစ်ပါတယ်။ဒါကတော့ဒီချင်းပေါက်ဖွားမှုကိုမထိန်းနိုင်တာဟာဆိုရင် Zika virus ကူးစက်မှုကိုအားပေးမှုဖြစ်စေတယ်ဆိုတဲ့သတင်းကြောင်းရာပါ။ချင်းပေါက်ဖွားမှုကိုထိန်းချုပ်ဖို့မလုပ်နိုင်တာနဲ့စနစ်ကျတဲ့မိသားစုစီမံကိန်းမလုပ်နိုင်တာဒါရီယာဆိုရင်အုံနောက်သေးကလေးငယ်တွေမွေးဖွားစေတဲ့ Zika virus ကူးစက်မှုကိုအားပေးရရောက်နေရဆိုပြီးတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကနေပြီးတော့ဒါပြောကြားလိုက်တာဖြစ်ပါတယ်ဟုတ်ပါတယ်ဒီလို Zika virus ပြန့်နှံ့မှုဟာချင်းပေါက်ဖွားမှုကိုမထိန်းနိုင်တဲ့အကြောင်းဖြစ်ရတာလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့အကြီးအကဲဖြစ်တဲ့ Margaret Chan ကနေပြောလိုက်တာပါချင်းပေါက်ဖွားမှုတွေကြောင့်ပြန့်နှံ့နေတဲ့ Zika virus ဟာကမ္ဘာလုံးဆိုင်ရာကျန်းမာရေးကိုချိန်းချောက်နေတဲ့အခြေအနေကိုဖန်တီးနေတယ်လို့လည်း Margaret Chan ကပြောခဲ့ပါတယ်။ Latin America မှာလက်တလောဖြစ်ပျက်နေတဲ့ဥကောင်းသေးတာနဲ့အုံနောက်ဖွံ့ဖြိုးမှုနှေးကွေးတဲ့ကလေးငယ်တွေမွေးဖွားနေမှုဟာဒီ Zika virus ကူးစက်ခံထားရတဲ့မိခင်တွေကနေတဆင့်ဖြစ်နိုင်တယ်လို့ကျွမ်းကျင်သူတွေကနေယုံကြည်နေကြတာလည်းဖြစ်ပါတယ်။ဟုတ်ပါရဲ့ဒီယောဂါဆိုရင်ဒါအခုလိုမျိုးဖြစ်ခဲ့ပြီးတော့ပြင်းထန်တဲ့အာယုံကြောယောဂါတစ်မျိုးလည်းဖြစ်တဲ့ဒီ Zika virus ပေါ့နော်ဒီယောဂါဆိုရင် 1948 ခုနှစ်ကတည်းကယူဂန်ဂါနိုင်ငံကဒီအပူပိုင်း Zika တောအုပ်မှာစတင်တွေ့ရှိခဲ့တာဖြစ်ပါတယ် Zika virus ဟာဒီအဓိကအနေနဲ့ကဒီ AIDS ချင်းကြားတွေရဲ့မျိုးစိတ်နှစ်ခုကနေပြီးတော့ကူးစက်တာလည်းဖြစ်ပါတယ် 1950 ဒီ1960ခုနှစ်တွေမှာဆိုရင်ကူးစက်တဲ့ယောဂါတွေဖြစ်တဲ့ဒါသွေးလွန်တုပ်ကွေးယောဂါနဲ့အသက်ဝါယောဂါပေါ့ဒီယောဂါတွေဒါပြန့်နှံ့နေတာကိုထိန်းချုပ်ဖို့အတွက်ကိုချင်းကြားနေနေရေးတွေလောက်ခဲ့သေးရယ်ဆိုပြီးတော့လည်းသိရပါတယ်ဟုတ်ပါတယ်ဒီကလာတွေတုန်းကတော့ဒီအမေရိကတိုက်အလဲပိုင်းနဲ့တောင်အမေရိကတိုက်ဒီနေရာတွေမှာတော့ချင်းမျိုးစိတ်တွေအမြင့်ပြတ်ခဲ့ပေမဲ့လည်း1980ခုနှစ်နောက်ပိုင်းမှာဆိုရင်တော့ဒီစီမံကိန်းကိုရှင်းနာခဲ့တဲ့အတွက်ချင်းတွေကလည်းပြန်လဲပြီးတော့ပေါက်ဖွားမှုတွေဖြစ်လာခဲ့တာပါZika virus ကတော့ကမ္ဘာအနှံ့ကနိုင်ငံပေါင်း60နီးပါးအထိမှာဖြစ်နေတာဖြစ်ပြီးတော့ကူးစက်မှုအများဆုံးဖြစ်တဲ့ဘရာဇီးနိုင်ငံမှာဆိုရင်တော့လူတသန်းခွဲကျော်က Zika virus ကူးစက်မှုကိုခံထားရတဲ့အခြေအနေလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့ဒီ Zika virus နဲ့ပတ်သက်ပြီးတော့ဒါတင်ဆက်ပေးခဲ့ရပါတော့ဒီမှာဆိုလည်းခုနအမပြောရတဲ့မှာဆိုရင်ဒါဘရာဇီးနဲ့ဒီပေါ့နော်ဘရာဇီးနိုင်ငံမှာဆိုရင်ဒါလူတသန်းခွဲကျော်ကဒါတော်တော်များတဲ့အခြေအနေနော်ဟုတ်ပါတယ်ဒီထဲကမှမိခင်လောင်းနေရတဲ့ဆင်အများကြီးကူးစက်သွားနိုင်တယ်နော်ဟုတ်ပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒီပေါ့နော်ဘုံပေါက်ကွဲမှုနဲ့ပတ်သက်တဲ့သတင်းကြောင်းရပါဒါတော့တကယ်ကိုစိတ်မကောင်းစရာပါဒါတော့ဒီဆီးရီးယားမှာဒါဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့လူပေါင်းနေတဲ့ပေါ့နော်ဒီလူ150နီးပါးတေဆုံးခဲ့တယ်ဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်ဆီးရီးယားနိုင်ငံဒီအနောက်မြောက်ပိုင်းကကမ်းခြေဒေသမျိုးမှာဆိုရင် IS စစ်သွေးကြွအဖွဲ့ကပြီးခဲ့တဲ့တလင်းလာနေတုန်းကဘုံခွဲတိုက်ခိုက်ခဲ့တာတွေလှုပ်ဆောင်ခဲ့တဲ့အတွက်ပဲလူပေါင်းအနေနဲ့ကဒါလူ148ဦးကျော်တေဆုံးသွားရဆိုပြီးတော့သိရပါဗျဒီတဲကမှပေါ့နော်ဒီဘုံမောက်ကွဲတဲ့ဒါမျိုးတွေဟာဆိုရင်ပီရင်းစစ်အတွင်းမှာလုံခြုံရေးထိန်းထားနိုင်တဲ့မျိုးတွေဖြစ်တယ်ဆိုပြီးတော့လည်းသိရပါဗျဒီတဲကမှပင်လယ်ကမ်းခြေမျိုးတွေဖြစ်တဲ့ဂျာပလက်မျိုးနဲ့တာတက်စ်မျိုးဒီမျိုးတွေကဘတ်စကာမှတ်တိုင်းဆေးရုံနဲ့ဒါတခြားနေရာတွေမှာဆိုရင်ဘုံပေါက်ကွဲမှုက9ကြိမ်ဇက်တိုင်နီးပါးဖြစ်ပွားခဲ့တယ်ဆိုပြီးတော့သိရပါတယ်ဟုတ်ပါတယ်ဂျာပလက်မျိုးတွေပေါက်ကွဲမှုတွေကြောင့်ပဲလူ100ကျော်သေဆုံးခဲ့ပြီးတော့တာတက်စ်မျိုးတွေမှာပေါက်ကွဲမှုတွေကြောင့်ဆိုရင်လူ48ဦးသေဆုံးခဲ့တာဖြစ်ပါတယ်အခုတိုက်ခိုက်မှုတွေကဆီးရီးယားနိုင်ငံမှာပြည်ရင်းစစ်စဖြစ်ချိန်ကတည်းက9နှစ်အတွင်းအဆိုးဝါးဆုံးတိုက်ခိုက်မှုတွေဖြစ်ပါတယ်တာဒက်စ်မျိုးတွေကပေါက်ကွဲမှုကတော့ဆီးရီးယားသမ္မတအာဆက်ရဲ့မဟာမိတ်ဖြစ်တဲ့ရုရှားရေဒက်3နဲ့ဒီအဆောက်အုံအနားကဘတ်စကာမှတ်တိုင်ပေါက်ကွဲမှု3ခါဖြစ်ခဲ့ရာကနေစတင်ခဲ့တယ်လို့လည်းသိရပါတယ်ဟုတ်ပါရဲ့ဒီမှာဆိုလည်းဒီပေါက်ကွဲမှုတွေနဲ့ပတ်သက်ပြီးတော့ဒါမျိုးဒီပေါ့နော်မျက်မြင်သက်သေတွေကတော့အဝေးတိန်ခလုံးနဲ့ဒါကာဗွန်ဒီပေါ့နော်အဝေးတိန်ခလုံးနဲ့ကာဗွန်ကိုစတင်ဖောက်ကွဲခဲ့တာဆိုပြီးတော့လည်းပြောကြားထားပါဗျ။အဲဒီနောက်မှာဆိုရင်ဒါဝင်ပေါက်တကားကိုဖြတ်ခဲ့ပြီးတော့နောက်ထပ်ဒီအသေးခံဘုံခွဲဒီဘုံပေါက်ခွဲတဲ့သူနှစ်ဦးဟာဆိုလို့ရှိရင်ဘုံပေါက်ခွဲခဲ့တယ်ဆိုပြီးတော့ဒါရဲတပ်ဖွဲ့ကနေပြီးတော့ပြောကြားထားတာပါ။တာတက်စ်မျိုးမှာအခုလိုမျိုးပေါက်ကွဲမှုဖြစ်ပြီးတော့15မိနစ်အကြာမှာဆိုရင်ဂျာဒီပေါ့နော်ဂျာဘလက်မျိုးရဲမှာဆိုရင်ပေါက်ကွဲမှုတွေကစတင်ပြီးတော့ဖြစ်ပွားခဲ့ရတယ်ဖြစ်ပါတယ်။ဂျာဘလက်မျိုးရဲမှာဆိုရင်တော့ဒါကာဗွန်ဖောက်ခွဲမှုတစ်ခုနဲ့အသေးခံဘုံပေါက်ခွဲမှု3ခုထိဖြစ်ပွားခဲ့ရလည်းဖြစ်ပါတယ်ဟုတ်ပါတယ်အခုလိုမျိုးဒီနိုင်ငံမှာတိုက်ပွဲတွေဖြစ်ပွားနေပေမဲ့လည်းအခုပေါက်ကွဲခဲ့တဲ့နေရာတွေကတော့လုံခြုံရေးအင်အားတွေထိန်းထားနိုင်လို့အထိုက်လျောက်ငြိမ်းချမ်းနေတဲ့နေရာတွေလည်းဖြစ်ပါတယ်ကုလသမဂ္ဂအတွင်းမှုချုပ်ဘန်ကီမွန်နဲ့ရုရှားနိုင်ငံကတော့ဒီဖြစ်ရတဲ့ပတ်သက်ပြီးတော့ပြစ်တင်ရှုတ်ချမှုတွေလည်းပြုလုပ်ထားကြပါတယ်ဟုတ်ကဲ့ပါဒါကတော့ဒီဆီးရီးယားမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့လူပေါင်းနေတဲ့ကဒါလူ150နီးပါးတေဆုံးခဲ့တယ်ဆိုတဲ့သတင်းကြောင်းရာကို